လာမယ့်12လအတွင်းငွေတွေအဖြစ်ပြောင်းလဲလို့ရနိုင်တဲ့တင်ရပိုင်ဆိုင်မှု၅ခုတခါတလေငွေကြေးချမ်းသာမှုကိုရှာတဲ့နေရာမှာလူတော်တော်များများကငွေတွေမရှိတဲ့နေရာမှာရှာတတ်ကြပါတယ်။တချို့ကဘော့စီကနေလာစားတို့တောင်းကြတယ်။တချို့ကသူတို့တွေရဲ့ဆင်းရဲနေမှုကိုအုပ်ချုပ်တဲ့အစိုးရကိုအပြစ်ဖော်တတ်ကြပါတယ်။ဒါပေမဲ့ကမ္ဘာအချမ်းသာဆုံးနိုင်ငံတွေမှာတော့ဆင်းရဲတဲ့သူတွေတပုံတစ်ခေါင်းကြီးရှိနေကြသလိုဆင်းရဲတဲ့နိုင်ငံတွေမှာလည်းချမ်းသာတဲ့သူတွေအများကြီးရှိနေပါတယ်။တကယ်တော့ချမ်းသာကြွယ်ဝမှုကတင်းရဲ့အထင်မှရှိပါတယ်။တင်လို့နေတာတင်ပိုင်ဆိုင်ထားတဲ့အရာတွေကိုငွေအဖြစ်ပြောင်းလဲဖို့ပါဒီဗီဒီယိုမှာတော့ပတ်စံအဖြစ်ပြောင်းလဲလို့ရနိုင်တဲ့လူတိုင်းပိုင်ဆိုင်ထားတဲ့အကြောင်းအရာတွေကိုဖော်ပြသွားမှာဖြစ်ပါတယ်အဆုံးထိကြည့်သွားမယ်ဆိုရင်တော့တင်အတွက်အဖို့မဖြစ်နိုင်တဲ့အရာတွေကိုတွေ့မြင်ရမယ်ဆိုတာရရဲ့ကြီးအာမခံပါတယ်အရင်ဆုံးကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်ဒီလိုအဖို့တန်တဲ့ဗီဒီယိုတွေကိုကြည့်ဖို့ subscribe လုပ်ထားပေးဖို့ရန်အတွက်ဖိတ်ခေါ်ပါရစေနံပါတ်1တင်းရဲ့အချိန်တွေကိုငွေဖြစ်အောင်ပြောင်းလဲလိုက်ပါဘင်ဂျမင်ဖရန်ကလင်ကပြောခဲ့လဲဆိုရင် time is money အချိန်ဆိုတာငွေပါလို့ပြောခဲ့ပါတယ်ဟုတ်ပါတယ်တင်းမှာအချိန်ရှိတယ်ဆိုရင်တင်းအနေနဲ့ငွေအမြောက်အများကိုရှာလို့ရပါတယ်ဒါပေမဲ့ပြဿနာတစ်ခုကလူတွေတော်တော်များများကအချိန်ဆိုတာကိုတရက်ကို24နာရီလဲပတ်နေတဲ့နာရီတစ်လုံးလို့ပဲနားလဲထားကြတာပါအုံနေပါအောင်အချိန်ဆိုတာအဲ့ဒါထက်တကယ်ကိုအဖိုးတန်ပါတယ်တကယ်တော့အင့်မှာရှိတဲ့တန်ဖိုးအကြီးဆုံးအရာကအချိန်ပါအဲ့ဒီအချိန်ကိုငွေအဖြစ်ပြောင်းလဲဖို့ပထမဆုံးထိုင်ချလိုက်ပြီးတော့မှတွေးကြည့်ပါတင့်ရဲ့အဖိုးတန်တဲ့အချိန်တွေကိုဘာတွေအတွက်ဖြုံးနေလဲတင့်ကိုတင်မညာတန်းပြန်တွေးကြည့်မယ်ဆိုရင်တင့်အနေနဲ့တရက်တရက်အချိန်တွေတော်တော်များများကိုအတိတ်ပဲမဲ့ဖြုံးနေတယ်ဆိုတာတင်တွေ့ရပါလိမ့်မယ်ကွယ်လွန်သွားပြီဖြစ်တဲ့ကမ္ဘာအချမ်းတဆုံးစည်ရင်းဝင် Henry Ford ကပြောခဲ့လဲဆိုရင်ဘဝမှာငါတွေ့ခဲ့ရတဲ့အကြောင်းအရာတစ်ခုကလူတချို့ကတန်ဖိုးရှိတဲ့အချိန်တွေကိုဖြုံးနေတဲ့အချိန်အတွင်းမှာပဲတချို့ကရှေ့ကိုရောက်သွားကြတယ်လို့ဆိုပါတယ်။မနေ့တုန်းကသင် Facebook ကြည့်နေတဲ့3နာရီအတွင်းအခြားတစ်ယောက်ကငွေကြေးပညာနဲ့ပတ်သက်တဲ့စာအုပ်တွေကိုဖတ်နေတာကြောင့်ငွေကြေးပညာနဲ့ပတ်သက်လာရင်သူကသင်ထက်3နာရီစာပို့ပြီးတည်ထားပြီးနေပါပြီ။ဒီလိုပါပဲလွန်ခဲ့တဲ့အပတ်အတွင်းစိတ်ကူးရင်ဆန်တဲ့ဇက်လန်တွဲတွေ10နာရီလောက်ပေးပြီးတော့မှသင်ကြည့်နေတဲ့အချိန်မှာအခြားတစ်ယောက်ကလူမှုဆက်ဆံရေးစာအုပ်တွေဖတ်နေတာကြောင့်တင်ထလူမှုဆက်ဆံရေးပို့ကောင်းပြီးရာထူးဒုက္ခရဖို့အရာထားချင်းခံနေရပါပြီ။ Okay တင့်အနေနဲ့အချိန်တွေကိုငါဘယ်လိုအသုံးချခဲ့လဲဆိုတာပြန်စဉ်းစားပြီးဖြုံးခဲ့မိတယ်ဆိုတာကိုသတိထားမိတယ်ဆိုရင်တော့နောက်ထပ်တင်လို့ရမှာကအချိန်ကိုအကျိုးရှိရှိအသုံးချဖို့ပါ။တင့်ရဲ့တန်ဖိုးရှိတဲ့အချိန်တွေကိုဘာသာရပ်တစ်ခုကိုလေ့လာဖို့ဒါမှမဟုတ်ကိုယ်ရည်ကိုယ်တွင်းမြင့်တင်ဖို့လိုအပ်တဲ့အရာတွေကိုလေ့လာတဲ့နေရာမှာသုံးလိုက်ပါ။တစ်ဖက်ကို9နာရီလေ့လာပြီးရင်တော့စနလအတွင်းအဲ့ဒီနယ်ပယ်ကနေပတ်စံဝင်လာအောင်တင်လုပ်နိုင်ပါလိမ့်မယ်။နံပါတ်1ပြဿနာတွေကိုချမ်းသာကြွယ်ဝမှုအဖြစ်ပြောင်းလဲလိုက်ပါ။2004ခုနှစ်မှာတငယ်ချင်း3ယောက်ကသူတို့တငယ်ချင်း1ယောက်ရဲ့မွေးနေ့ပါတီကိုဗီဒီယိုမှတ်တမ်းတင်ထားကြပါတယ်။တငယ်ချင်းတွေအားလုံးတွေ့အောင်အင်တာနက်ပေါ်ကနေပို့ခြင်းပေမဲ့လည်း file size အရန်ကြီးနေတာကြောင့်ပို့လို့မရတဲ့ပြဿနာကိုဒီတငယ်ချင်း3ယောက်ကြုံနေရပါတယ်။အဲ့ဒီပြဿနာကိုဖြေရှင်းဖို့လုပ်ရင်းနဲ့2005ခုနှစ်ဖေဖော်ဝါရီလ14ရက်နေ့မှာတော့ယခုလက်ရှိအမေရိကန်ဒေါ်လာဘီလျံ160တန်နဲ့ YouTube ဆိုတဲ့ဗီဒီယိုမျှဝေရာ platform ကြီးပေါ်လာပါတော့တယ်။တကယ်လို့ဒါ Step တို့တငယ်ချင်း3ယောက်ကဗီဒီယိုပို့လို့မရတဲ့ပြဿနာကိုမကြုံခဲ့ရဘူးဆိုရင် YouTube ဆိုတာကြီးလည်းရှိလာမှာမဟုတ်တလို့သူတို့တွေလည်းတန်းကြွယ်တထေဖြစ်လာမှာမဟုတ်ပါဘူး။အလားတူပဲတရုတ်လုပ်ငန်းရှင်တွေကသူတို့ရဲ့ကုန်ပစ္စည်းတွေကိုဝယ်ယူသူတွေနန်းနေပြီးဝယ်ယူသူနဲ့ပုံမောအဆင်ပြေမြန်ဆန်တဲ့စနစ်တစ်ခုမရှိခြင်းရဲ့ပြဿနာကိုခံစားနေကြရတဲ့အချိန်မှာဂျန်မာကဝယ်ယူသူတွေနဲ့ရောင်းသူတွေကိုချိတ်ဆက်ပေးတဲ့အလီဘာဘာကိုတည်ထောင်ခဲ့တာကြောင့်ယခုတရုတ်ပြည်ရဲ့အချမ်းသာဆုံးတထေကြီးဖြစ်နေပါပြီ။မိတ်ဆွေမှာဗာပြဿနာတွေတွေ့ကြုံနေရလဲ။မိတ်ဆွေရဲ့ပတ်ဝန်းကျင်ကလူတွေကရောဗာပြဿနာတွေတွေ့ကြုံနေကြရသလဲ။သူတို့တွေပြဿနာတွေကြောင့်ညှိတွားနေတဲ့အချိန်မှာသူတို့တွေအတွက်အဖြေတစ်ခုကိုရှာပေးလိုက်ပါ။အဲ့ဒါကငွေကြေးအမြောက်များဝင်လာနိုင်တဲ့လုပ်ငန်းတစ်ခုဖြစ်နိုင်ပါတယ်။ဒါကြောင့်ဂျန်မာကိုတိုင်ကပါပြောခဲ့လဲဆိုရင်ပြဿနာဆိုတဲ့အရာတွေကြားမှာအခွင့်အရေးတွေရှိတယ်လို့ဆိုပါတယ်ပြီးတော့ဇစ်ဇစ်လာကတင်တာလူတွေရဲ့ပြဿနာတွေအများကြီးကိုဖြေရှင်းပေးနိုင်မှာဆိုရင်ဘဝမှာတင်လို့ခြင်းတမျှကိုပိုင်ဆိုင်နိုင်မှာပါလို့ပြောခဲ့ပါတယ်ဒီအလုတ်ကလွယ်တဲ့အလုတ်တော့မဟုတ်ပါဘူးဒါပေမဲ့လွယ်တယ်ဆိုရင်လူတိုင်းချမ်းသာနိုင်မှာပါလူတွေထက်ပိုပြီးချမ်းသာခြင်းရင်ပိုစူးစမ်းရမှာပါဒါကြောင့်တို့ရဲ့ပြဿနာတွေကိုဖြေရှင်းပေးနိုင်တဲ့နည်းလမ်းကိုရှာလိုက်ပါနံပါတ်3တင်းရကျွမ်းကျင်မှုတွေကိုချမ်းသာမှုအဖြစ်ပြောင်းလဲလိုက်ပါတချင်းဆိုပြီးဝင်ငွေအရန်ကောင်းနေတဲ့လူတွေကိုမြင်ဘူးပါဒလားဒါမှမဟုတ်ဟာတာတွေပြောနေပြီးသူများတွေထပ်ဝင်ငွေကောင်းနေတဲ့သူတွေ
ပုံဆွဲပြီးသူများတွေထဲဝင်ငွေပိုကောင်းနေတဲ့သူတွေကိုရောက်မြင်ဘူးပါဒလား။တင်မှာအဲ့လိုကျွမ်းကျင်မှုတွေရှိတဲ့ဆိုရင်ကိုယ့်ရဲ့ကျွမ်းကျင်မှုကိုဝင်ငွေလမ်းကြောင်းဖြစ်အောင်ပြောင်းဖို့စ조사ကြည့်ပါ။တကယ်လို့တင်မှာမရှိသေးဘူးဆိုရင်တင်ရဲ့ဗီဇာနဲ့ကန့်ညီတဲ့အရာတွေကိုတင်ယူဖို့တင်ရဲ့အချိန်တွေကိုရင်းနှီးမြှုပ်နှံလိုက်ပါ။နံပါတ်၄တင်ရဲ့အင်တာနက်အသုံးပြုမှုကိုဝင်ငွေအဖြစ်ပြောင်းလိုက်ပါ။တကယ်လို့အချိန်တွေပေးပြီးတင်လုံနေတဲ့အလုပ်ကရတဲ့ငွေတွေကိုတယောက်ယောက်ကယူသွားမယ်ဆိုရင်တင်ကျင်နဲ့နိုင်ပါမလား။ကျင်နဲ့နိုင်မှာမဟုတ်ပါဘူး။ဒါပေမဲ့အင်တာနက်ပေါ်မှာတင်းရဲ့အချိန်တွေကိုများများသုံးလေလေအခြားသူတွေချမ်းသာလာလေလေပါ Facebook Instagram နဲ့ YouTube စတဲ့ Social Media တွေကိုအပြင်းပြေဖျော်ဖြေဆက်တစ်ခုအဖြစ်နဲ့မမြင်မနဲ့ငွေရှာရာဈေးကွက်ကြီးတစ်ခုလို့သဘောထားလိုက်ပါဒီအရာတွေကိုစားသုံးသူရှူထောင်ကပဲမကြည့်ဘဲနဲ့ထုတ်လုပ်သူရှူထောင်ကကြည့်ပြီးတော့မှဝင်ငွေရအောင်သုံးကြည့်ပါ Facebook ပေါ်မှာငါအတွက်အခွင့်အရေးပါတွေရှိမလဲ YouTube မှာကောငါပါတွေလေ့လာနိုင်တယ်လဲဆိုတာကိုရှာကြည့်ပါမြန်မာနိုင်ငံမှာလည်းအင်တာနက်သုံးရင်ပတ်ဆံရနေတဲ့သူတွေအများကြီးရှိနေပါပြီ။နံပါတ်5တင်းရဲ့ပတ်ဝန်းကျင်အဆက်အသွယ်တွေကိုဝင်ငွေလမ်းကြောင်းပညာရှာရာလမ်းကြောင်းအဖြစ်ပြောင်းလိုက်ပါ။မနေ့ကကျွန်တော်တငယ်ချင်းတယောက်နဲ့စကားပြောဖြစ်ပါတယ်။သူကအွန်လိုင်းပေါ်မှာအခမဲ့တင်းယူနိုင်တဲ့အကြောင်းအရာတွေကိုပြောပြတော့ကျွန်တော်လည်းတစ်ခါတည်းဝင်ကြည့်ပြီးတင်းယူမှုကိုစတင်လိုက်ပါတယ်။တေးကြတာတစ်ခုကတော့အဲ့ဒီတင်းယူမှုပြီးရင်အဲ့ဒီကရတဲ့ပညာကနေဝင်ငွေတွေရအောင်လုပ်နိုင်မယ်ဆိုတာပါ။ပြီးတော့လူတိုင်းလူလောကလုပ်ငန်းတစ်ခုခုမှာကျွမ်းကျင်တဲ့တငယ်ချင်းတွေရှိကြပါတယ် Facebook 3 chain ဇက်လန်တွေကြည့် chain တွေကိုဖဲ့ပြီးတော့မှလူချင်းတွေ့ပြီးစကားပြောပြီးတော့အခွင့်အရေးတွေကိုရှာကြည့်ပါအနည်းနဲ့အမြန်လက်ရှိထက်ပိုကောင်းတဲ့နေရာကိုရောက်ဖို့အခွင့်အရေးတွေတင်သွေးပါလိမ့်မယ် Okay ဒီဗီဒီယိုမှာပြောပြသွားတဲ့ဝင်ငွေတွေအဖြစ်ပြောင်းလဲလို့ရတဲ့လူတိုင်းပိုင်ဆိုင်ထားတဲ့အရာတွေကိုအချင်းချုပ်ပြီးကြည့်လိုက်ရအောင်နံပါတ်1တင်းရဲ့အချိန်တွေကိုဝင်ငွေတွေအဖြစ်ပြောင်းလဲလိုက်ပါနံပါတ်2ပြဿနာတွေကိုချမ်းသာကြွယ်ဝမှုအဖြစ်ပြောင်းလိုက်ပါနံပါတ်3တင်းရဲ့ကျွမ်းကျင်မှုကိုချမ်းသာမှုအဖြစ်ပြောင်းလဲလိုက်ပါနံပါတ်4တင်းရဲ့အင်တာနက်အသုံးပြုမှုကိုဝင်ငွေအဖြစ်ပြောင်းလဲလိုက်ပါနံပါတ်5တင်းရဲ့ပတ်ဝန်းကျင်အဆက်အသွယ်တွေကိုဝင်ငွေလမ်းကြောင်းပညာရှာရာလမ်းကြောင်းအဖြစ်ပြောင်းလိုက်ပါဒီဗီဒီယိုမှာသင်ပြထားတဲ့အကြောင်းအရာတွေကိုချိန်နဲ့တက်မှန်လို့မျှော်လင့်ပါတယ်မိတ်ဆွေအတွေ့အကျိုးတက်ဆုံးတရားရှိခဲ့တဲ့ဆိုရင်တငယ်ချင်းတွေကို share ပေးဖို့နဲ့ဒီ channel ကို subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျေးဇူးအများကြီးတင်ပါတယ်